မြန်မာနိုင်ငံကိုပြန်ပို့ဖို့အချုပ်ကားတွေနဲ့တည်ဆောင်လာပြီးမလေးရှားတွေရည်ရဲစခန်းမှာလည်းမြန်မာတွေကိုပြန်လည်ခေါ်ယူဖို့စစ်ကောင်စီရည်ရဲတမော် UMS မုတ်တမရောက်ရှိနေတာကိုရိုက်တာသတင်းဌာနကသတင်းပေးပို့ခဲ့ပါတယ်မလေးရှားကနေမြန်မာနိုင်ငံကိုပြန်ပို့နေတဲ့အထက်မှာမြန်မာနိုင်ငံကနေခေါ်လုံခွင့်လျှောက်ထားဖို့ရောက်နေတဲ့စစ်ကောင်စီရည်ရဲသားဟောင်း6ဦးလည်းပါဝင်နေတဲ့အကြောင်းလူအခွင့်အရေးအဖွဲ့တွေကအသိပေးထုတ်ပြန်ခဲ့တဲ့နောက်ကုလသမဂ္ဂထိပ်ပိုင်းရာရှိတွေကမလေးရှားအစိုးရကိုအပြစ်တင်ဝေဖန်ခဲ့ကြပြီးမလေးရှားရောက်မြန်မာဒုက္ခသည်တွေနဲ့ခေလွန်ဝင့်လျှောက်ထားသူတွေကိုပြန်ပို့နေတာချက်ချင်းရတတ်မှုတောင်းဆိုခဲ့ကြပါလေ2021ခုနှစ်ဖေဖော်ဝါရီလကဆိုရင်မလေးရှားလူဝင်မှုကြီးကြေးအရာရှိတွေဟာမလေးရှားတရားလွှတ်တော်ရုံးကနေယာယီနေထိုင်ခွင့်ပေးတဲ့အမိန့်ချမှတ်ထားတဲ့ကြားကပြန်ပို့မဲ့မြန်မာနိုင်ငံသား1200တဲ့ကအများစုကိုပြန်လာခေါ်တဲ့မြန်မာရည်ရက်တမောကအရာရှိတွေလက်ထဲကိုလွှဲပြောင်းပေးလိုက်တာတွေ့ရတဲ့အတွက်အံ့အားသက်မိတဲ့အကြောင်းလူခွင့်ရင်ဆောင်ကြည့်အဖွဲ HRW ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အခုဆိုရင်မလေးရှားနိုင်ငံဟာကုလသမဂ္ဂနဲ့ UNHCR ဝန်ထမ်းတွေကိုမြန်မာဒုက္ခသည်တွေခိုလုံဝင့်လျှောက်ထားသူတွေကိုထိန်းသိမ်းထားတဲ့နေရာတွေကိုတွားရောက်ခွင့်မပြုတဲ့အတွက်ဒုက္ခသည်အဖြစ်တရားဝင်အသိမှတ်ပြုလက်မှတ်ထုတ်ပေးဖို့အခက်အခဲဖြစ်ရတဲ့အပြင်ဒုက္ခသည်တွေအရေးကိုပြည်ပကနေဆွတ်ဖတ်မှုမပါဝင်ဘဲဆောင်ရွက်နိုင်ဖို့ UNHCR ရုံးတွေကိုပိတ်ပစ်မယ်လို့မလေးရှားတာဝန်ရှိသူတွေကချိန်ချောက်ခဲ့တဲ့အကြောင်းလဲHRW ကဖော်ပြထားပါတယ်မလေးရှားနိုင်ငံမှာဒုက္ခသည်တွေခိုလုံခွင့်လျှောက်ထားသူ2000လောက်တိရှိနေပြီးအများစုဟာမြန်မာနိုင်ငံကလာတဲ့သူတွေဖြစ်တယ်လို့လူခွင့်လိလာဆောင်ကြည့်ရဖွယ် HRW ကအစီရင်ခံစာထုတ်ပြန်ထားပါတယ်ဒီထဲမှာဒုက္ခသည်18500လောက်ကလူဝင်မှုကြီးကြပ်ရေးထိန်းသိမ်းရေးစခန်းတွေမှာထိန်းသိမ်းခံထားရတာပါဒီဒုက္ခသည်အများစုဟာကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံး UNHCR မှာဒုက္ခသည်အဖြစ်မှတ်ပုံတင်ထားကြပါမယ်မလေးရှားအစိုးရကဗီဇာတက်တန်းကျော်လွန်ပြီးတရားမဝင်နေထိုင်သူတွေကိုစီမံချက်နဲ့ဖမ်းဆီးအရေးယူတဲ့အခါတိုင်းမှာအတူဖမ်းဆီးထိန်းသိမ်းခံနေကြရတယ်လို့လူခွင့်ရေးလေးလာစောင့်ကြည့်သူတွေကပြောပါတယ်။တရားမဝင်အလုသမားတွေဒုက္ခသည်တွေခိုလုံခွင့်လျှောက်ထားသူတွေကိုလိုက်လံရှာဖွေဖမ်းဆီးပြီးတဲ့အခါလူဦးရေတက်တောက်ပြီးအခြေအနေဆိုးဝါးတဲ့ထိန်းသိမ်းစခန်းတွေမှာထားရှိတဲ့အကြောင်းအပြည်ပြည်ဆိုင်ရာလူငိမ့်ချမ်းသာကွန်ဖွဲ့ Amnesty International ကအစီရင်ခံစာတွေထုတ်ပြန်ထားပါတယ်။မလေးရှားနိုင်ငံတဝန်းမှာတရားမဝင်နေထိုင်သူတွေကိုဖမ်းဆီးထိန်းသိမ်းထားတဲ့ထိန်းသိမ်းရေးစခန်း22ခုထိရှိနေပြီးဒီထိန်းသိမ်းရေးစခန်းတွေကအခြေအနေတွေဟာကုလသမဂ္ဂရဲ့အနိုင်ဆုံးစံနှုန်းကိုတော့မပြည့်မီတဲ့အကြောင်း AI အဖွဲ့အစီရင်ခံစာမှာတုံ့တက်ထားပါတယ်ဒီထိန်းသိမ်းရေးစခန်းတွေမှာလူတွေကြက်တောက်နေတဲ့အပြင်ချင်းရင်ကြဘိုးနဲ့အင်းဆက်တွေပြည့်နှက်နေပြီးကူးဆက်ရောဂါတွေလည်းပြန့်နှံ့မှုအခြေအနေဖြစ်နေတဲ့အကြောင်းလုံလောက်တဲ့အစားအစာနဲ့တန်ရှင်းတဲ့တောက်သုံးရည်တွေမရရှိတဲ့အတွက်ထိန်းသိမ်းခံထားရသူတွေဟာအမြဲလိုလိုစားလောင်နေကြရတဲ့အကြောင်းနေမကောင်းဖျားနိုင်ရင်လဲကုသပေးတာမရှိတဲ့အကြောင်းထိမ့်သိမ်းခံထားရသူတွေကိုပြင်ပကဘာနဲ့လုံးဝအဆက်အသွယ်ဖြတ်တောက်ထားတဲ့အတွက်မိသားစုဝင်တွေနဲ့ရှေ့နေတွေနဲ့ဆက်သွယ်လို့မရကြတဲ့အကြောင်းအသက်မပြည့်သေးတဲ့ကလေးငယ်အများပြားလဲပါဝင်နေတဲ့အကြောင်းနဲ့အဖမ်းခံရတဲ့နိုင်ငံသားတွေကမူရင်းနိုင်ငံပြန်ဖို့လေရင်လက်မှတ်ဖို့မတက်နိုင်တဲ့သူအချို့ဆိုရင်ဒီထိမ့်သိမ်းရေးစခန်းထဲမှာနှစ်ပေါင်းများစွာတောင်းတနေကြတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်စီပွားရေးအခြေအနေကောင်းမွန်တဲ့မလေးရှားနိုင်ငံကိုကမ္ဘာအရက်ကနေတရားဝင်နဲ့တရားမဝင်လာအလုပ်လုပ်တဲ့သူတန်းနဲ့ချီရှိနေပြီးတရားဝင်အလုပ်သားအရေအတွက်ကတည်းက1.2%ထိရှိနေတာပါတရားမဝင်အလုပ်လုပ်နေတဲ့နိုင်ငံသားတွေကိုပါထည့်တွက်မယ်ဆိုရင်ပြည်ပလုပ်သားတွေဟာမလေးရှားအလုပ်သမားအလုံးရဲ့3%လောက်ထိရှိနိုင်တယ်လို့ AI အဖွဲ့ကခန့်မှန်းထားပါတယ်မလေးရှားမှာတရားဝင်နေထိုင်တဲ့နိုင်ငံသားတွေကိုစီမံချက်နဲ့ဖမ်းဆီးနိုင်နေတဲ့ကိစ္စဟာလူထုရဲ့အားပေးထောက်ခံမှုရနိုင်တဲ့အတွက်ရွေးကောက်ပွဲနီးလာတဲ့အချိန်တိုင်းအာဏာရနိုင်ငံရေးသမားတွေကအချိန်အဟုန်မြင့်ပြီးလုပ်လို့ရှိပါတယ်။မလေးရှားနိုင်ငံဟာကုလသမဂ္ဂရဲ့ဒုက္ခသည်များဆိုင်ရာကွန်ဗင်းရှင်းသဘောတူညီချက်စာချုပ်တွေကိုလက်မှတ်ရေးထိုးထားခြင်းမရှိတဲ့အတွက်နိုင်ငံတကာဒုက္ခသည်ဆိုင်ရာဥပဒေတွေဟာတည်ရောက်ခြင်းမရှိပါဘူး။အာဆီယံနိုင်ငံတွေထဲမှာဆိုရင်မလေးရှားဟာမြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်ကောင်စီကိုပြင်းပြင်းထန်ထန်ဝေဖန်တဲ့အထက်မှာပါဝင်ပြီးမလေးရှားကောင်းဆောင်တွေဟာလည်းစစ်ကောင်းဆောင်တွေကိုလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကျူးလွန်တဲ့အတွက်အရေးယူဖို့တောင်းဆိုခဲ့ကြပါတယ်။ဒါပေမဲ့မလေးရှားနိုင်ငံရောက်မြန်မာဒုက္ခသည်တွေအတွက်ကတော့ဖိနှိပ်တဲ့စစ်ကောင်စီအုပ်ချုပ်မှုအောက်ကမြန်မာနိုင်ငံကိုပြန်သွားဖို့နဲ့အခြေအနေဆိုးဝါးတဲ့ထိန်းသိမ်းရေးစခန်းတွေထဲမှာနေထိုင်ရဖို့နှစ်ခုကြားထဲမှာစုံလဲစုစားလဲယူအခြေအနေရောက်နေကြတဲ့အကြောင်းအခုတစ်ပတ်သမိုင်းနဲ့ကပြည့်စုံပန်းစီစဉ်ကနေတင်ဆက်လိုက်ရပါတယ်ခင်ဗျာ။